အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့လူကြီးမင်းတို့မျှဝေပေးချင်တဲ့အကြောင်းအရာတော့ PayPal အကောင့်ကိုမြန်မာပြည်ဖုန်းနံပါတ်နဲ့ဖွက်တဲ့နေ့ကိုကျွန်တော်ဒီဗီဒီယိုလေးမှာလူကြီးမင်းတို့မျှဝေပေးသွားမှာဖြစ်ပါတယ်ဒါဆိုကျွန်တော် Safari ထဲဝင်လိုက်မယ်ခင်ဗျာ Safari ထဲရောက်သွားလို့ရှိရင်ကျွန်တော်အပေါ်ကဘားလေးမှာ PayPal Sign at Canada ဆိုပြီးကျွန်တော်ရိုက်ရှာလိုက်မယ်ခင်ဗျာအဲ့ဒါကျွန်တော် Sign at Canada ဆိုပြီးရိုက်ရှာပြီးတော့ဒီအောက်နားလေးဆွဲချလိုက်လို့ရှိရင်ကျွန်တော်ဒုတိယဟာလေးမှာ PayPal Canada ဆိုတာရှိရခင်ဗျာကျွန်တော်ဒီနေရာလေးထဲဝင်လိုက်မယ်ဒီမှာကျတော့ personal account ရှိတယ် business account ရှိတယ်ခင်ဗျကျွန်တော်တို့က business account ကိုဖွင့်မှာဖြစ်ပါတယ်ခင်ဗျ guest ကိုကျွန်တော်နှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာ match ပေးလိုက်မယ်ဒီမှာကျတော့ကျွန်တော်တို့ကနာမည်ဖြည့်ရမယ် email address ဖြည့်ရမယ် password ဖြည့်ရမှာဖြစ်ပါတယ်ခင်ဗျဒါဆိုကျွန်တော်နာမည်ရေးဖြည့်လိုက်မယ်ခင်ဗျပြီးလို့ရှိရင်ဒီမှာကျတော့ကျွန်တော် email address ဖြည့်ရမှာဖြစ်ပါတယ်ခင်ဗျပြီးလို့ရှိရင်ဒီမှာကျတော့ကျွန်တော်က password ဖြည့်ရမှာဖြစ်ပါတယ်ခင်ဗျ password ကျတော့ကျွန်တော် number ကိုအကြည့်ပေးရမယ်ပြီးလို့ရှိရင်ခဏသုံးလုပ်ပါရမယ်ပြီးလို့ရှိရင်ကျွန်တော်တို့ password ကိုအနည်းဆုံးရှင်းလုပ်ဖြည့်ရမှာဖြစ်ပါတယ်ခင်ဗျဒါကျွန်တော်ဥပမာအနေနဲ့ပေးပြမှာဖြစ်ပါတယ်ခင်ဗျအဲဆိုကျွန်တော်ပထမဆုံးအလုပ်ကျွန်တော်အကြည့်ရေးလိုက်မယ်ဒါဆိုကျွန်တော်တို့ကဒီ password ပေးရပါတယ်ခင်ဗျလူကြီးမင်းတို့ရဲ့အဲ့ဒီပုံစံမျိုးအတိုင်းပေးလို့ရပါတယ်ခင်ဗျဒါဆိုကျွန်တော်တို့ပြီးလို့ရှိရင်ဒီညနေမှာကျွန်တော်အမတ်ချစ်ပေးလိုက်မယ်ပြီးလို့ရှိရင်ဒီမှာလည်းအမတ်ချစ်ပေးလိုက်မယ်ပြီးလို့ရှိရင် upgrade in credit account ဆိုတော့ကျွန်တော်နှိပ်လိုက်မယ်ခင်ဗျပြီးလို့ရှိရင်ခုနကကျွန်တော်ပေးထားတဲ့ Gmail address ထဲကိုသူကုတ်ပို့ပေးလိုက်မယ်ခင်ဗျဒါဆိုကျွန်တော် email URL အကုတ်ဆိုတော့ကျွန်တော်နှိပ်လိုက်မယ်ဒါဆိုကျွန်တော် email ထဲမှာသွားကြည့်လိုက်မယ်ခင်ဗျဒီမှာသူကုတ်ပို့ပေးလိုက်ခင်ဗျပြီးလို့ရှိရင် SMS ကိုနှိပ်လိုက်မယ်ခင်ဗျပြီးလို့ရှိရင်ကျွန်တော်ဒီမှာ start activity account ဆိုတာနှိပ်လိုက်မယ်ခင်ဗျပြီးလို့ရှိရင်ဒီမှာ virtual account နဲ့ business account ရှိရခင်ဗျကျွန်တော် business ရွေးလိုက်မယ်ခင်ဗျပြီးလို့ရှိရင်ကျွန်တော်ကြိုက်တာတစ်ခုကိုကျွန်တော် partnership ရွေးပေးလိုက်မယ်ပြီးလို့ရှိရင် next ကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာကျတော့ကျွန်တော်တို့ business name ပေးရမှာဖြစ်ပါခင်ဗျ business name ကြတော့လူချင်းမင်းတို့ကြိုက်နေတဲ့ရပေးလို့ရပါတယ်ခင်ဗျရှိပြီးသားဖြစ်ရင်လည်းဒါရှိပြီးသားလည်းထည့်လို့ရပါတယ်ခင်ဗျပြီးလို့ရှိရင်ဒီအောက်ဟာလေးကျွန်တော် match ပေးလိုက်မယ်ပြီးလို့ရှိရင်ဒီမှာကြတော့ကျွန်တော်တို့က business account number ပေးရမှာဖြစ်ပါတယ်ခင်ဗျမရှိဘူးဆိုရင် no လို့ရေးလိုက်ပါခင်ဗျပြီးလို့ရှိရင်ဒီမှာကြတော့ကျွန်တော်ကဒီမှာ US dollar ရွေးပေးလိုက်မယ်ခင်ဗျUS dollar ရေးပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့က business စတဲ့ date ရေးပေးရမှာဖြစ်ပါတယ်ခင်ဗျတကယ်လို့မသိလို့ရှိရင်ဒီ calendar ပုံလေးနှိပ်လိုက်ပါပြီးလို့ရှိရင် log နေတဲ့ကွက်တစ်ကွက်ထောင်းလိုက်လို့ရှိရင်ရပါတယ်ခင်ဗျပြီးလို့ရှိရင်ကျွန်တော်ဒီမှာ region ကြတော့ Canada ပေးမှာဖြစ်ပါတယ်ခင်ဗျပြီးလို့ရှိရင်ဒီမှာကြတော့ကျွန်တော်တို့က product လူကြီးမင်းရဲ့ထုတ်ကိုရွေးရမှာဖြစ်ပါတယ်ခင်ဗျဒီမှာကြလဲကြိုက်နေတဲ့တစ်ခုကိုရွေးပေးလို့ရပါတယ်ခင်ဗျပြီးလို့ရှိရင်ဒီမှာကြတော့ကျွန်တော်တို့ကရောင်းအားရွေးပေးရမှာဖြစ်ပါတယ်ခင်ဗျတလားရဲ့ရောင်းအားဒါတော့ကျွန်တော်တို့ဒီမှာလူကြီးမင်းတို့ကြိုက်နေတဲ့ရွေးပေးလိုက်ပါခင်ဗျဒါလည်းလူကြီးမင်းတို့ကြိုက်နေတဲ့ရွေးလို့ရပါတယ်ခင်ဗျကျွန်တော်ဒီအပေါ်ဆုံးဟာရွေးပေးလိုက်မယ် business website ရှိလို့ရှိရင်ထည့်လို့ရပါတယ်ခင်ဗျတကယ်လို့မရှိဘူးဆိုရင်ကျွန်တော် no ရွေးပေးလိုက်ပါခင်ဗျဒီနေရာမှာကျတော့ကျွန်တော်တို့မြန်မာပြည်ဖုန်းနံပါတ်ကိုထည့်လို့ရပါတယ်ခင်ဗျဒီအများလေးနှိပ်ပြီးတော့ကျွန်တော်မြန်မာဆိုပြီးတော့ရွေးပေးနိုင်မယ်ခင်ဗျရွေးပေးပြီးလို့ရှိရင်ဒီမှာကျတော့ကျွန်တော်မြန်မာပြည်ဖုန်းနံပါတ်ထည့်ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်3ညအဆင့်ရ3ညထည့်เสียမလို့ခင်ဗျကျွန်တော်ဒီတိုင်းပဲ3ညသလုံးခြံပြီးတော့ရေးလိုက်မယ်ခင်ဗျပြီးလို့ရှိရင်ဒီအောင်ကျတော့ business address ကျတော့ကျွန်တော်တို့ကကနေဒါရဲ့လိပ်စာပေးရမှာဖြစ်ပါတယ်ခင်ဗျကနေဒါလိပ်စာကျတော့ကျွန်တော်တို့ဒီမှာရှာလို့ရပါတယ်ခင်ဗျ Google မှာကနေဒါ address ဆိုကျွန်တော် Google မှာရိုက်ရှာလိုက်လို့ရှိရင်ကျွန်တော်ထွက်လာပါတယ်ခင်ဗျဒီမှာကနေဒါလိပ်စာတွေအများကြီးပါခင်ဗျလူချင်းမင်းတို့ကြိုက်တာသုံးလို့ရပါတယ်ခင်ဗျဒါဆိုကျွန်တော်ကနေဒါလိပ်စာထည့်လိုက်မယ်
ဒီမှာကြတော့ကျွန်တော်တို့ကနေဒါလိပ်စာရဲ့စာတိုင်းနာမည်ထည့်ရမှာဖြစ်ပါတယ်ခင်ဗျပြီးလို့ရှိရင်ကျွန်တော် next ကိုနှိပ်လိုက်မယ်ခင်ဗျဒါဆိုကျွန်တော်နောက်တစ်မျက်နှာရောက်သွားပြီဖြစ်ပါတယ်ခင်ဗျဒါဆိုကျွန်တော်ရဲ့ birthday ကျွန်တော်ရေးပေးရမှာဖြစ်ပါတယ်ခင်ဗျပြီးလို့ရှိရင်ဒီမှာကြတော့ကျွန်တော်တို့ကဒီမှာလဲကျွန်တော်တို့က business management အကောင့်ကျွန်တော်ရွေးပေးလိုက်မယ်ခင်ဗျပြီးလို့ရှိရင်ဒီမှာလဲကျွန်တော်တို့မြန်မာပြည်ကဖုန်းနံပါတ်ကျွန်တော်ဆက်ရွေးပေးရမှာဖြစ်ပါတယ်ခင်ဗျဒီမှာကျွန်တော်မြန်မာလို့ရွေးပေးလိုက်မယ်ပြီးလို့ရှိရင်ခုနကကျွန်တော်ဖုန်းနံပါတ်အတိုက်ကျွန်တော်ဒီမှာထပ်ထည့်ပေးလိုက်မယ်ခင်ဗျ3ညတော့ရိုက်เสียမလို့တော့ခင်ဗျအစီက3ညတို့ချက်ပြီးတော့ကျွန်တော်အနောက်နံပါတ်ပဲရိုက်ထည့်လိုက်မယ်ခင်ဗျဒါဆိုကျွန်တော်ဖုန်းနံပါတ်ဖြည့်လို့ပြီးရောဖြစ်ပါတယ်ခင်ဗျဒီလိပ်စာဖြည့်မဲ့နေရာကြတော့ကျွန်တော်ဒီနေရာလေးမှာအမှန်ချစ်ပေးလိုက်လို့ရှိရင်ကျွန်တော်အစစ်မှာဖြည့်ခဲ့တဲ့လိပ်စာအတိုက်ကိုဒီမှာသူ့အတူ auto ဖြည့်အောင်မှာဖြစ်ပါတယ်ခင်ဗျပြီးရောဆိုကျွန်တော်တို့ next ကိုနှိပ်လိုက်မယ်ခင်ဗျဒါဆိုကျွန်တော်အစစ်မှာပေးထားတဲ့ကျွန်တော်မြန်မာပြည်ရဲ့ဖုန်းနံပါတ်ကိုသူကုတ်ပို့ပေးလိုက်ရင်ဗျအဲ့ကုတ်ကိုကျွန်တော်ထည့်ပြီးတော့ SMS ကိုနှိပ်လိုက်လို့ရှိရင်ဒါဆိုကျွန်တော်တို့အကောင့်ဖွင့်လို့ပြီးရောဖြစ်ပါတယ်ခင်ဗျအားလုံးကျေးဇူးများတင်ပါတယ်ခင်ဗျနောက်ဗီဒီယိုမှာပြန်လည်တွေ့ကြတာပါခင်ဗျ